two yan pyo wa me lo le myo len ne tu pyo ra o myin no le ko ba mye yi we de bo no like bi yo tu pyo yi ku set de wa ho piti ya yo le tu wo yong chi ye tu da bo no tu ywe che de lan tu bo wa tat tat da ma a kaung so a mye ran sait chan da ne bo no tu phyat tan twa me lo le yong chi ye ai twa le piti yi de ke phit ba de teng ngai chin ya ywe che mu man kan de le အားကြလိုက်တာရှင်။ငါအားကြတာပေါ့နော်။ဒါလူလည်းတငယ်ချင်းကြီးကဒီလေးကြမှာအေးဟန်လာနေတာပေါ့နော်။စီစဉ်မှုတော့ဒါလေးကိုတငယ်ချင်းနေစီစဉ်တဲ့ပုံမှာပေါ့နော်။ကိုလိုက်သွားတာပေါ့နော်။အဓိကတော့နေမညူကပဲစီစဉ်တာပေါ့။ပြီးတော့ချူးလေးကိုကျတော့နန်းနန်းလမ်းခေါ်တာပေါ့နော်။ခေါ်တဲ့အခါကျတော့ကိုတငယ်ချင်းအရင်ဖြစ်နေတဲ့အခါကျတော့ဒါပါဝင်ပြီးတော့အားဖြည့်တာပေါ့နော်။တတန်း10နှစ်ကျော်ပြီပေါ့နော် MRTV 4မှာစကြတဲ့ရဆိုပါတော့စကြတဲ့ရလည်းညီမရဲ့လို့အရန်ချစ်ကြရခင်ကြတယ်အမြဲတမ်းတော့လက်ပွန်းတတိဟို close တော့အရန်မဖြစ်ခဲ့ဘူးပေါ့နော်ကိုယ်ဇလန်တွဲနဲ့ကိုပေါ့ကိုနေရောက်သူရန်ကုန်ရောက်နေပဲဖြတ်တန်းခဲ့ဒါပေမဲ့တွေ့တဲ့အချိန်မှာဒီစိတ်အတိုင်းပဲဒီရင်းနှီးမှုအတိုင်းပဲဒီတန်ရောစင်အတိုင်းပဲပေါ့ဟုတ်တယ်ရောက်ဆိုနေတယ်ညတစ်စိတ်ပြောကြတယ်အဲ့ဒါကိုชุงเร่ตูเร่โลมะคันซ่าอะบาวเค้ยะแลเค้ยะอละตะยาเล่เดช้อเร่ชิเสียก้องเล่บ่เนาะหอตูเร่โลมะคันซ่าอะบาวหอเอโลบาตี้เดโลบาตี้เดสวนะตังเกจินด้วยวันตาเดกูตลอดๆไม่ซินซาตี้บาวตูยันเปาะว้าเมรุแลเหม่อเล่นเนี่ยตูเปาะดาวเหมือนเนาะแลกูบาเมี้ยยเวเด้บ่เนาะไล่ไปแล้วตูเปาะดิกูเสร็จเด้วะอะหลุรอคณะๆတော့မလုပ်ပေးဖြစ်ပါဘူးချူလေးလည်းနှုတ်မလုံးဘူးเนาะ surprise လုပ်ဖို့อ่ะလေအဲ့လိုပဲကို့ကိုလုပ်ရင်လဲကိုကအဲ့လိုအရင်အရေးကြတာမြန်တယ်ဗောเนาะตูတော့ပဲเปาะပါတယ်သူတော့ပဲပြောပါတယ်ဟုတ်ကဲ့ဟုတ်အဲ့မှာပဲစဆုံတာပါဟုတ်အဲ့တော့သူပိမိပပသေးသေးလေးအဲ့ဒီကနေပြီးတော့မှဖြည်းဖြည်းချင်းဖြည်းဖြည်းချင်းပေါ့အချူလေးကကြာအရင်တော့ကကြာပို့ပြီးတော့တုတ်တယ်ပေါ့နော်အဲစနစ်တာကာလကြတော့သူကအဲ့လိုဖြည်းဖြည်းဖြူးဖြူးလေးဖြစ်လာတယ်ကိုကတော့နည်းနည်းလေးစစ်သွားတယ်ပေါ့နော်ပြီးတော့နှစ်ယောက်ကလူကောင်ညီွားရဲ့ပေါ့အဲ့လိုလေးတော့ခံစားရတယ်စားတွေ့တော့ကသူတော်တော်ပိတ်နာတော်တော်လေးပိတ်နာပြည်လာတာမဟုတ်ကြည်ကောင်းလားအဲ့ဒီတော့ကတည်းပို့ပြီးကြည်ကောင်းသွားတာပေါ့နော်အခုကြတော့ဟုတ်မမေရတော့ Happy Beach Season 2မှာဆိုသူနဲ့အတူတူဒါ3လတာကာလပတ်လုံးဒီပင်လယ်ကြီးကိုကြည့်ပြီးတော့ဖြတ်တန်းခဲ့ရတာပေါ့နော်အဲ့ချိန်မှာတကယ်ရင်းတစ်ယောက်ကတကယ်ဆိုရင်ဟိုတယောက်နဲ့တယောက်နဲ့ကတောက်ကဆဆိုတာဖြစ်လို့ဖြစ်တာရှိရပါဘောเนาะတခါမှလည်းမဖြစ်ခဲ့ဘူးအရန်လည်းချစ်ကြပြီအရန်လည်းဘောเนาะယဉ်နီမှုတန်ရောစင်တွေအများကြီးတိုးခဲ့ကြတယ်ဘောဟုတ်အဓိကတော့ casting တစ်ခုဝင်ရတော့မယ်ဆိုလို့ရှိရင်တကယ်ချင်းနေပါလားအေးငါလည်းပါတယ်ဘောတယောက်ကိုတယောက် fighting ဘောเนาะအားပေးကြတယ်ပြီးတော့ကိုမပါဘူးဆိုအဲ့ကားကိုသူ့ကိုပါစေချင်တယ်သူပါတယ်ဆိုရင်အဲ့ကားကိုပါသလိုမျိုးကိုပျော်ရွှင်ရတယ်ဘောเนาะဟုတ်အဲ့လိုလေးဟုတ်ပီတီရတော့လေသူ့ကိုယုံကြည်ရဲ့သူဒါပေါ့နော်သူရွေးချယ်တဲ့လမ်းသူ့ဘဝတသက်တာမှာအကောင်းဆုံးအမြဲတမ်းစိတ်ချမ်းသာနဲ့ပေါ့နော်သူဖြတ်တန်းသွားမယ်လို့လည်းယုံကြည်ရဲ့အဲ့ဒီအတွက်လည်းပီတီရတကယ်ဖြစ်ပါတယ်တကယ်ချင်းရရွေးချယ်မှုမှန်ကန်တယ်လေဟုတ်ဟုတ်ဟုတ်ကဲ့အဲချူလေးတို့ကတော်တော်တော်လေးတော့ကြားမိတယ်ပေါ့နော်ဒါမဲ့လေဟိုတည်င်းအမှားဖြစ်သွားမှလဲဆိုတဲ့အခါကျတော့တဲတော့မမေးရဘူးမမေးဘူးပေါ့နော်ဟိုတကယ်ဆိုရင် तू ချပြမှာပဲပေါ့အဲ့ဒီအချိန်ကိုစောင့်လိုက်ပဲပေါ့နော်အဲ့လိုနဲ့စောင့်ကြည့်နေတာဟုတ်ဘလို့လေးဖြစ်သွားလဲဆိုတော့လေအဲ့ဘောနော်ဒီမန်းလေးသွားတဲ့အဲ့ပုံကသူသွားမရိုက်ခင်မှာမန်းလေးမှာချူလေးနဲ့စုံလိုက်သေးတယ်အဲ့ကလေးကချူလေးစိတ်ထဲမှာတခုခုပဲဆိုတော့တွေးတော့တွေးမိတယ်ဘောနော်အဲ့ပုံတွေချပြတော့ဩကိုနဲ့ဒီပုံတွေမရိုက်ခင်တွေးခဲ့တဲ့အချိန်လေးကိုပြန်တတိယပြီတော့ဒါသူဒါဂျန်စီနေတာနဲ့တူတယ်ဘောနော်အဲ့လိုတွေးလိုက်တာဟုတ်အဲပုံမှန်ပါပဲပုံမှန်ပါပဲတကယ်ချင်းကိုအရင်ဆောရတဲ့နောက်ကြရလို့မရှိပါဘူးဒါသူ့ရဲ့ဒါ timing ပေါ့နော်ကြိုက်ပြီးတော့သူဒါအခုလိုမျိုးရဲ့ဘောနော်ရိုက်စွန်သွားရလို့ထင်ပါတယ်ဟုတ်အမတိဦးအဲ့ရှက်နောက်တော့မလုံး
ပေါ့ပြောပြတယ်အကုန်ပြောပြခရီးစစ်တွင်းကြအဲ့တုံးမှာမောက်ပြောတတ်ပါတယ်ဟိုခုမှအစီအစဉ်ရှိရင်အခုလားဆိုအကုန်သိတိုင်းသိပြည်သိဖြစ်သွားလောက်ပြီမရှိသေးတော့မိမလာမနေ့ကလည်းတက်တာပြည့်တယ်ဆိုတော့ဒီလိုတော့ communication စကားလေးနဲ့ပေါ့ဟုတ်တကယ်ချင်းပေါ့နော်ဒီရုံးမြေကြအသက်သက်ဆုံးပေါက်ဖက်နိုင်ပါစေစိတ်ချမ်းသာပြီးအမြဲတမ်းပေါ့နော်ဒီပျော်ရွှင်နေတဲ့ပေါ့နော်ရွေးချယ်မှုလေးနဲ့ရှောင်လန်းပြီးတော့ကိုဘူမိဘဟောက်ပေါ့တိတက်တက်တားကောင်းတမိကောင်းယတနာလေးရရှိပြီးတော့နျူထရီယမီတာစုလေးဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကျူးလေးပွဲကိုဘယ်တော့လာမှလဲလို့မင်းနေကြတဲ့ပိတ်တဲ့တေရောမဟုတ်ဘူးအဲ့ရှင့်ပြောမှာမပူနဲ့ဘယ်တော့မှလှုပ်ဝဲမထားဘူး